မင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီ license ပုံလေးပေါ့နော်ဒါကိုမှရှိတဲ့ဖုန်းလေးတစ်လုံးနဲ့ရိုက်ပြီးတော့ကျွန်တော်တို့ license ပုံလေးလုပ်ကြည့်မယ်ဒီကတော့ကျွန်တော်တို့ဒီတကယ်ကင်မရာကြီးတွေတော့မမီဘူးဒါပေမဲ့လို့ကျွန်တော်တို့ဒီ license ပုံလေးတွေရိုးဒါပတ်စိုးပုံလေးလောက်ကတော့ဒါကိုမှရှိတဲ့ဖုန်းလေးနဲ့လည်းအဆင်ပြေတယ်အဲ့တော့ကျွန်တော်ကဒီမှာဒီလို license ပုံလေးကိုလုပ်ပြတဲ့နေရာမှာဒါရင်မောင်း license လေးပုံစံလေးလုပ်ပြမယ်အဲ့တော့ site ချိုးတဲ့နေရာမှာသဘောတရားကတော့အတူတူပဲဖြစ်တယ်ရင်မောင်းလိုက်စေဆိုရင်ကျွန်တော်တို့တယ်လီမပတ်လဲနောက်ခံပြလေးနဲ့ကျွန်တော်သုံးရမယ်เนาะအဲ့တော့ကျွန်တော်တို့ဒီ website တွေ TikTok တွေဒါတွေကတော့ user တွေအတူတူပဲဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုရင် Photoshop CC 2023 version လေးမှာဆိုရင်သူကအောက်ခြေလေးမှာ contextual text bar ဆိုတာလေးပါလာတယ်တကယ်လို့ဒီဘားလေးပျောက်နေတယ်ဆိုရင်ကျွန်တော်ဒီ window တွေကနေပြီးတော့မှဒီအောက်နားလေးမှာ contextual text bar ဆိုတဲ့ဟာလေးကိုအမှန်ကြီးလေးထည့်ပေးလိုက်ရုံပါပဲသူကကျွန်တော်တို့ဒီနောက်ခံ background ပြောင်းတာတွေတစ်ချက်တည်းနဲ့ကျွန်တော်လုပ်လို့ရတယ် background ကိုဖြောက်တာတစ်ချက်တည်းလုပ်လို့ရတယ်ဒီ subject တွေကို select မှတ်တာတွေတစ်ခါတည်းနဲ့လုပ်လို့ရပါတယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုကျွန်တော်တို့ကမလုပ်လိုက်မလဲဆိုရင် remove background ဆိုတာလေးကိုเนาะနှိပ်လိုက်ပါမယ်ဒါဆိုရင်သူက background လေးကိုဖြောက်ပေးသွားတာဖြစ်တယ်ဒီဘက်မှာဆိုရင်လေ layer မှာဆိုရင်လေเนาะ layer mask ပုံစံလေးနဲ့သူကသွားတယ်အဲ့တော့ကျွန်တော်က review layer လေးလိုချင်တယ်ဆိုရင်သူ့ကို right click လေးနှိပ်ပါမယ် apply layer mask ဆိုပြီးပြောလိုက်ပါမယ်ဒါဆို layer ကတစ်ခုတည်းရသွားပြီအဲ့တော့ကျွန်တော် layer တစ်ခုထပ်ခေါ်လိုက်ပါမယ်အဲ့တော့ layer ခေါ်မယ်ဆိုရင်ကျွန်တော်ရဲ့ဒီ layer box လေးမှာအခုလို plus sign လေးကိုနှိပ်လို့လေရတယ်လို့ keyboard က control shift နော် control ရဲ့ shift ဖိထားပြီးတော့ n ကိုနှိပ်လို့လည်းရပါတယ်ဒီ layer box လေးကတချို့ပျောက်နေတယ်ဆိုရင် F7 ကိုနှိပ်ပါဟုတ်ပြီ keyboard က control shift n ကိုနှိပ်လိုက်မယ်ပြီးရင် okay ပေးလိုက်မယ်ဒါဆိုရင် layer လေးတစ်ခုကျလာပြီဒီ layer လေးကိုကျွန်တော်ကဒီလူရဲ့နောက်ကိုပို့ခြင်းနဲ့မောက်ကလေးနဲ့ဖိဆွဲရွှေ့လိုက်မယ်ဒါမှမဟုတ်ဆိုရင်ကျွန်တော်က keyboard ကနေပြီးတော့ control လေးဖိပြီးတော့တောင်ကွင်းအဖွင့်ပိတ်လေးနဲ့အပေါ်ကိုရွှေ့လို့ရပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ layer 1ကိုအပြိုင်အောင်လေးဖြည့်လိုက်မယ်အဲ့တော့ဒီ2ပေါင်းမှာရှိတဲ့ဒီ foreground color လေးကိုဒီအပြိုင်အောင်လေးရွေးလိုက်မယ်ပြီးရင် alter backspace ကိုနှိပ်လိုက်ပါမယ် alter လေးနဲ့ backspace လေးနဲ့နှိပ်လိုက်မယ်ဟောပြီးပြီဆိုရင်ကျွန်တော်တို့တွေနော်ဒီကောင်ကိုဒါအင်ကြီးပြောင်းနေတယ်ဆိုရင်တော့ဒါနော်ကို့မှာတော့အင်ကြီးလေးတွေစောင့်ထားဖို့လိုအပ်တယ်အဲ့တော့ကျွန်တော်အင်ကြီးပြောင်းကြည့်မယ်အခုလိုမျိုးလေးကျွန်တော်စောင့်ထားတယ်ဒီလိုမျိုးလေးဆွဲပြီးတော့ရွှေ့လိုက်မယ်ပြီးရင်လူနဲ့လိုက်အောင် control T လေးလုပ်ပြီးတော့အောက်ခြေလေးကနေဆွဲပြီးတော့ကြီးလိုက်ပါမယ်ဟုတ်ပြီဒါဆိုရင် enter ခေါက်လိုက်မယ်အဲ့တော့နောက်ကအင်ကြီးကိုကျွန်တော်တို့ကဖြောက်ပြမှာဖြစ်တယ်ဒီနေရာမှာအဆင်ပြေလို့ဖြောက်နိုင်တယ်အဲ့တော့ဒီနေရာမှာကျွန်တော်အဆင်ပြေလို့ဖြောက်နိုင်တယ်ပြီးရင်ကျွန်တော်ဒီမှာတူပေါက်ကပန်တူးလေးကိုယူပါမယ်အောက်ကဒီအောက်လေယာကိုလူလေယာကိုကျွန်တော်တို့ select မှတ်ထားပါအခုလိုမျိုးကျွန်တော်ဝိုင်းလိုက်မယ်control enter နဲ့ selection ပေးလိုက်မယ်နော် alter backspace ဆိုပြီးတော့နှိပ်လိုက်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ layer ကိုနော် layer ကိုတစ်ခုတည်းဖြစ်သွားအောင်ပေါင်းလိုက်ပါမယ်အဲ့တော့ layer ပေါင်းမယ်ဆိုလို့ရှိရင်အပေါ် layer လေးကိုတစ်ချက်ထောက်ထားပါ shift key လေးကိုဖိပြီးတော့အောက် layer ကိုထောက်လိုက်ပါပြီးရင် right click ထဲကဒီထဲမှာဆိုရင် mark layer ဆိုပြီးတော့ရှိတယ် keyboard ကဆိုရင် control E ပါအဲ့လိုမှမဟုတ်ဘူးကျွန်တော်တို့ဒီ layer တွေကိုအချိန်မီပြန်ပြီးတော့ပြောင်းခြင်းနဲ့ပြင်ရင်သေးတယ်ဆိုရင်တော့အပေါ်မှာစုစုပေါင်း layer တစ်ခုရအောင်ကျွန်တော်တို့ခေါ်ရမယ်အဲ့တော့ keyboard ကနေဆိုရင် control ရဲ့ shift ရဲ့ alter ရဲ့ကိုဖိထားပြီးတော့ E ကိုနှိပ်လိုက်ပါဒါဆိုရင်စုစုပေါင်း layer လေးတစ်ခုအပေါ်မှာရလာလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေရာမှာ site ဖြတ်ပါမယ်အဲ့တော့ site ဖြတ်တဲ့နေရာမှာသဘောတရားကအတူတူပဲဖြစ်တယ်ဒီအပေါ်မှာရှိတဲ့ toolbar option မှာနော်ပြီးတော့ဒီ toolbar မှာလည်းဒီ cross bar ကိုရွေးထားရမယ် cross 2ကိုယူထားမယ်ဒီ toolbar option မှာ
ဒီမှာ W8 resolution ဖြစ်ရမယ်ဒီနေရာမှာလဲ 1IN လို့ရိုက်မယ်တချို့က IN လို့မရိုက်ဘူးဆိုရင် P8 ဆိုပြီးတော့ pixel ဆိုပြီးဖြစ်နေတတ်တယ်အဲ့တော့ကျွန်တော် IN ဆိုပြီးတော့ဒါ inch ကိုဒါအတူပေါင်းရိုက်တယ်ဒီဘက်မှာလဲ1 inch ဆိုပြီးရိုက်မယ်တက်ကြီးခုံမယ်ဒီဘက်မှာ resolution အတွက်300မှဖြစ်မနေရိုက်ရမယ်ပြီးပြီဆိုမှကျွန်တော်တို့က enter ခေါက်မယ်ပြီးရင် escape key လေးကိုနှိပ်လိုက်တယ် escape key နှိပ်ပြီးတော့လိုရည်သလိုပြန်ဆွဲပါမယ်အခုလိုဒါလေးကိုရွှေ့တာကဘယ်ဘက်လက်တစ်ဖက်ကစပေဘားလေးကိုဖိထားပါပြီးတော့မှကျွန်တော်တို့နည်းနည်းလေးမြားလေးတွေနဲ့ရွှေ့ပါမယ်ပြီးပြီအဆင်ပြေပြီဆိုရင် enter ကိုနှိပ်လိုက်ပါဒါဆိုရင်ခုလိုမျိုးလေးရသွားပြီ post-it လေးကိုခေါ်လိုက်မယ် post-it ခေါ်ဖို့ဆိုရင် file နဲ့ကနေယူဒါမှမဟုတ် keyboard က control n မှာအဲ့တော့ဒီမှာကျွန်တော်တို့ဒီ print ကိုယူထားမယ်ဒီဘက်မှာကျွန်တော်တို့ site ကိုအတိအကျပြောမယ်ဒီမှာ for လို့ပြောမယ်ဒီမှာ sit လို့ပြောမယ်ဒီမှာလည်းကျွန်တော်ကလက်မဖြစ်နေရမယ်ဟုတ်ပြီပြီးရင် resolution ကိုလည်း300ဖြစ်နေရမယ်ဒီမှာလည်း RGB color ဖြစ်နေရမယ်ပြီးရင် create ကိုနှိပ်မယ်ဒါဆိုရင် post-it လေးရသွားပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ post-it ခေါ်တဲ့နေရာမှာဒါနော် for sit in create ကိုနှိပ်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ခုနကတော့ဒီပုံလေးကို control C control C နဲ့ copy ကူးခဲ့ပြီးတော့ဒီဘက်မှာ control V နဲ့လာချလို့ရတယ်နောက်တစ်နည်းကကျွန်တော်တို့ဒီပုံလေးကိုပဲဘာ selection မှမပေးဘဲနဲ့ဒီ toolbar ကမှုတ်တူးလေးကိုယူထားပြီးတော့အခုလိုမျိုးဆွဲရွှေ့လို့လည်းရတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ဘေးကအနားသက်လေးကိုမယ် edit ထဲက stroke ကိုနှိပ်လိုက်မယ်3 pixel လောက်ထားမယ်ဒီနေရာလေးမှာအနက်ရောင်ရွေးလိုက်မယ်ဟုတ်ပြီဒီ location မှာဆိုရင်ဒါကိုယ့်ရဲ့ stroke ကနော်ဘေးကအနားကိုလေးက inside အတွင်းထဲကိုသွားမှာလားအပြင်ကိုသွားမှာလားနော် center ကိုသွားမှာလားကျွန်တော်တို့ဒီ outside လေးကိုယူလိုက်ပါမယ်အပြင်ကနေကိုယ်မှာဖြစ်တဲ့အတွက်ဟုတ်ပြီဒီလိုမျိုးလေးရသွားပြီဒါဆိုရင်ကျွန်တော်တို့ဒီပုံလေးကိုဒီဘက်မှာ3ပုံလေးဖြစ်သွားအောင် keyboard က Alt လေးကိုဖိထားပြီးတော့ mouse ကိုဆွဲရွှေ့ပါဟုတ်ပြီဒီလိုမျိုးလေးဆွဲရွှေ့ပါဒီနေရာမှာကျွန်တော်တို့အခုလိုမျိုး move tool လေးနဲ့ပဲ selection ပေးလိုက်မယ်မောက်ကလေးကိုဖိပြီး selection ပေးလိုက်မယ်ဒီဘက်မှာလည်း layer တွေအကုန်လုံးเนาะအပေါ်က layer တွေအကုန်လုံး selection ပေးလိုက်တယ်အဲ့တော့ဒီအပေါ်မှာကျွန်တော်တို့က toolbar option မှာဒီအစွန်ဆုံးမှာရှိတဲ့ horizontally ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒါသူတို့ရဲ့အကွာအဝေးတွေကို auto ညှိပေးသွားတယ်တကယ်လို့ဒီလိုအခြေအနေမျိုးဆိုရင်လည်းကျွန်တော်က selection ပေးပြီးတော့ align dot ဆိုတာလေးနဲ့ကျွန်တော်ကဘာလုပ်လို့ရလဲဆိုရင်အပေါ်ကိုညှိလို့ရပါသေးတယ်ဟုတ်ပြီအခုလိုမျိုးအဆင်ပြေပြီဆိုရင်ဒီကောင်တွေကို control E လေးနဲ့ပေါင်းလိုက်ပါပြီးပြီဆိုရင် order လေးကိုဖိပြီးတော့အောက်ကိုဆွဲပြီးတော့ copy ပွားပါဒါဆိုရင်ဂျားထဲမှာကျွန်တော်က3ခုလောက်ပွားလို့ရသေးတယ်အဲ့တော့ဒီ layer ကို select မှတ်ပြီးတော့ control J 3ခါနှိပ်လိုက်ပါပြီးပြီဆိုရင် move tool လေးနဲ့အခုလိုမျိုး move tool လေးနဲ့ဒီလိုမျိုးဆွဲပြီးတော့ select မှတ်လိုက်ပါပြီးရင် toolbar option မှာ distribute vertically ဆိုတာလေးကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်တို့ဒီကောင်လေးအပေါ်အောက်ကွာဝေးကိုညှိသွားတယ်ဒီနေရာမှာအပေါ်လေးနည်းနည်းတင်လို့ရပါသေးတယ်ပြန်ပြီး select မှတ်မယ်ပြန်ညှိမယ်ဒါဆိုရင်အဆင်ပြေသွားပြီအကုန်လုံးကိုကျွန်တော်က control E နဲ့ပေါင်းလိုက်ပါမယ်အဲ့တော့ control E ကိုပေါင်းထားမယ်အပေါ် layer လေးကို selection ပေးထားမယ် keyboard က control A ကိုနှိပ်ပါပြီးပြီဆိုရင် toolbar option မှာရှိတဲ့ဒီ center လေးတွေကိုနှိပ်လိုက်ပါဒါဆိုရင်အခုလို force ရဲ့အလဲတက်တဲ့ကိုရောက်သွားပြီဒါဆိုရင် print ထုတ်လို့ရပါပြီဒါကတော့เนาะ Photoshop CC 2023 version လေးနဲ့ဒါ license ပုံလေးလုံလေးဖြစ်တယ်တခြား user တွေကတော့ဒါ site ချိုးတဲ့နေရာမှာအတူတူပဲဖြစ်တယ်ဒီမှာ license ပုံလောက်တာကဒီအမျိုးမျိုးရှိတယ်တယောက်နဲ့တယောက်မတူဘူးဒါကအဲ့ဒီလိုနီးတွေကမှဒါတနည်းဖြစ်ပါတယ်